ဆရာမကြီးဟောအော်ပေါ့နော်ဘယ်လိုပြောမလဲဆိုတော့အခုမှပထမဆုံးစရိုက်တဲ့ကအာဖြစ်ပေမဲ့လေတကယ် heavy တွေမှာ तू ညက်ပြီးမကြံခဲ့ဘူးညလုံးစိတ်မနေဘူးအာဒီမိသားစုမှာဒီသူ့ရဲ့ညလုံးလေးကလေအသက်ဝင်နေရပေါ့အဲ့တော့ကြောင့်မလို့ तू ကအသက်ဆိုရင်ဆရာမကြီးဖြစ်မဲ့ကလေးပါမလေးခဏခဏပြောဥပါတယ်သူ့ကိုမလင်းကဒီထဲကိုမရောက်စေချင်တဲ့အတွက်ကြောင့်မလို့ဒီလောကနဲ့သူ့ကိုစိမ်းအောင်ထားတဲ့အခါကျတော့ခလေးကဒီလောကထဲမှာကြီးပြီမဲ့ဒီလောကနဲ့စိမ်းနေတယ်ပေါ့နော်သူကလည်းရိုက်ချင်နေတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်လို့များသူနဲ့လိုက်မယ်သူ့ကိုလည်းတေချာတင်ကြားပေးနိုင်မယ်သူဆိုလို့ရှင်တော့လှုပ်ဖြစ်မှာပါဟုတ်ဟုတ်ပါဘောเนาะဒီကားလေးစားရိုက်ခရဲဟိုပါလဲဘောเนาะမလင်းကားလေးတက်နိုင်တဲ့လောက်ဘောเนาะဘယ်ကားပဲရိုက်ရိုက်ကားကြီးပဲဖြစ်ဖြစ်ဒီလိုပဲဖြစ်ဖြစ်စီးလေးတွဲပဲဖြစ်ဖြစ်ကတော့ကိုယ့်ဘက်ကတော့မရောအောင်တော့အတက်နိုင်ဆုံးတော့အမြဲတမ်းကြိုးစားရပဲဒါပေမဲ့အဲ့လိုလမိုင်းကန့်မှုမကန့်မှုတို့ရဲ့နောက်ဘီအတိုင်းဝိုင်းကောင်းမှုမကောင်းမှုဘောเนาะအဲ့ဒါလေးလည်းပါမယ်နဲ့တူပါတယ်ဆိုတော့ခါကြဒီကားလေးရိုက်ရတာကြတော့လေစားရိုက်ခရဲဟိုကအကုန်လုံးကိုယ်နဲ့အတူတူသားသမီးဖြစ်မဲ့ဟာရောကိုယ့်ရဲ့အတိုင်းဝိုင်းအောင်ဟာတကယ်ကိုဟိုလူတွေထွန်းတွေဖြစ်နေတဲ့အခါကျတော့ကိုကဟိုဘောနော်အလုံးလုံးနေတဲ့ဟာလို့မထင်တော့ဘူးတကယ်အပြင်မှာဖြစ်နေတယ်လို့ယင်ထဲမှာရောက်ရောက်သွားရေပေါ့နော်ဟုတ်ဒါလည်းပါမှာပေါ့လေအရင်တော့ကလည်းမလင်းအမေတွေတော့လုတ်ခဲ့ဘူးပါတယ်ဒါပေမဲ့ဟိုအမေမဖြစ်ခင်ကလုတ်တဲ့အမေနဲ့အမေဖြစ်ပြီးမှလုတ်တဲ့အမေကတော့နည်းနည်းကြွားချမှုရှိတာပေါ့နော်အမေဖြစ်သွားတဲ့အခါကျတကယ်အမေဖြစ်သွားတဲ့အခါကျတော့ယင်ထဲမှာဝမ်းစာလေးလေသူ့ဟာနဲ့သူတော့ရှိလာတယ်လို့ထင်ပါတယ်ဟုတ်အကုန်လုံးကပေါ့နော်အဲမင်းသားနဲ့မင်းသမီးရောနောက်ပြီးကြတော့ခလေးတွေဆိုလို့ရှင်လည်းမျက်နှာစိမ်းလေးတွေလည်းအကုန်ပါတယ်ပေါ့နော်ခုမင်းအာပြောမယ်ဆိုလို့ရှင်ဒီမျက်နှာစိမ်းဆိုရင်မဲ့လေဒါဟိုကြီးတဲ့လူတွေလည်းကြီးလာရင်တော့ဒီမှာပါသူတို့ item လေးတွေကစိမ်းမနေဘူးစိမ်းမနေပဲနဲ့တကယ်ကိုဒီထဲထဲကဇက်ကောင်လေးတွေဖြစ်သွားတယ်ပေါ့နော်အဲ့ဒါလည်းအရင်အားရစရာပဲအဲ့ဟိုအမှန်တကယ်တော့လေကာတကကောင်းမှုကလေဟိုတူတယောက်တည်းကောင်းလို့မရအောင်အကုန်လုံးအတိုင်းဝိုင်းကောင်းပါပေါ့နော်အာဥမာအာကိုနဲ့သူနဲ့စကားပြောရဲဆိုလေကိုတယောက်တည်းကောင်းနေလို့မရဘူး तू လည်းကောင်းမှာ तू နဲ့ကိုယ်နဲ့အပြန်အလှန်ဖြစ်မှာလေအဲ့ဒီအတွက်ကြောင့်မလို့အခုဒီကားလေးရဆိုလို့ရှိရင်အကုန်လုံးတယောက်နဲ့တယောက်ကအချိတ်ဆက်လေးတွေလည်းချိတ်မိရပေါ့နော်ခုနကဝမင်းသားကျော်ထက်စောဆိုလို့ရှိရင်လေဒီကားရဲ့ကာရက်တာအတိုင်းကိုသူ့ကိုကြည့်လိုက်ရင်ဟိုဒီဇက်ကောင်ကိုဖြစ်နေကျော်ထက်စောမဟုတ်တော့ဒီကားရဲ့သူ့ထဖြစ်နေတယ်ရိုးသားတဲ့အဲ့လိုဖြစ်နေတယ်ထင်တယ်ဟိုသူ့လည်းမလင်းတကယ်ပြောတာအာဘောနာဒီကိုထက်ဟိုဘောနော်ဟိုဂျူနီယာပဲဖြစ်ပါပဲဖြစ်ဖြစ်တကယ်အရင်ချစ်တယ်အဲ့ကလေးလေးရလေ तू ကဟိုဒီအလုတ်အရန်ချစ်တဲ့ကလေးတယောက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုမလင်းတကယ်ချစ်တယ်။အာနောက်ဟိုမေလေးဆိုရင်လည်းဒီလိုပဲသူဒီထက်မှအရန်ဟိုမန်ချီနေတဲ့မိခလေးအဲ့ပုံစံအနောက်ရှိသမျှကလေးကြီးအကုန်လုံးလည်းအဲ့လိုမျိုးလေးပဲနော်။ဆရာမကြီးဟောအော်ဘောနာဘယ်လိုပြောမလဲဆိုတော့အခုမှပထမဆုံးစရိုက်တဲ့ကအာဖြစ်ပေမဲ့လေတကယ် heavy တွေမှာ तू ညက်ပြီးမကြံခဲ့ဘူး။ရလုံးစိတ်မနေဘူး။အာဒီမိသားစုမှာဒီသူ့ရဲ့မျက်လုံးလေးကလေအသက်ဝင်နေရပေါ့အဲ့တော့ကြောင့်မလို့ तू ကအသက်ဆိုရင်ဆရာမကြီးဖြစ်မဲ့ကလေးပါအဲ့လိုသူ့ကိုအဲ့လိုပြောတဲ့သူတွေတော့ရှိတယ်မလင်းအဲရေရှည်တော့ပိတ်မထားနိုင်တော့ဘူးလို့ထင်ပါတယ်ဘာလို့ဆိုတော့ तू ကအရန်ကိုရိုက်ချင်နေပြီဆိုတော့ကြာလောက်လေအမေဆိုလေတနာလာပေါ့နော်ဆိုတဲ့အခါကျတော့အဲ့လိုမျိုး तू နဲ့ live ဖက်မယ်သူ့ကိုလည်းတင် जा ပေးနိုင်မယ် तू ဆိုလို့ရှင်ဘာလို့ဆိုတော့မလင်းခဏခဏပြောဥပါတယ်သူ့ကိုမလင်းကဒီထဲကိုမရောက်စေချင်တဲ့အတွက်ကြောင့်မလို့ဒီလောကနဲ့သူ့ကိုစိမ်းအောင်ထားတဲ့အခါကျတော့ခလေးကဒီလောကထဲမှာကြီးပြီမယ်ဒီလောကနဲ့စိမ်းနေတယ်အဲ့ဒီအတွက်ကြောင့်ဟိုတချို့တွေကတော့အော်ဒီသွေးသားတွေကပေါက်ဖွားလာပြီဒီအတိုင်းဝိုင်းကြီးပြင်းလာဖြစ်တဲ့အတွက်ကြောင့်မလို့သူဒီလည်းဘလို့ဖြစ်လိမ့်မယ်လို့ကြီးကြီးကျယ်ကျယ်ကြီးညှော်မှန်းထားရရှိကောင်းရှိလိမ့်မယ်ဒါပေမဲ့အဲ့လိုမျိုးမဟုတ်ပါဘူး तू ကဒီအတိုင်းဝိုင်းမှာကြီးပြင်းမယ်ဒီအတိုင်းဝိုင်းနဲ့စိမ်းနေအဲ့ဒီအတွက်ကြောင့်မလို့သူ့ကိုတေချာတင်ပေးနိုင်မယ် तू တွေ့လို့ရှင်တော့မလင်းလှုပ်ပေးပြမှာပါဟုတ်ကိုမမေချမ်းမလေးပြောပါဦးဟိုရက်ကအင်တာဗျူးတွေချက်ပြီးဖိတ်ချိန်မယ်ဆိုတော့ပါသူကကြားလေဟုတ်တယ်ဟုတ်တယ်အာချမ်းမကြီးကတော့ဒီလိုပဲပေါ့နော်အဲနှစ်လတစ်ခါသုံးလတစ်ခါတော့အများတန်းကတော့အကုန်လုံးချက်ကက်လုပ်နေရတာပဲပေါ့နော်ဟုတ်အခုချိန်ထိကတော့ကောင်းပါတယ်ဟုတ်ဆေးကတော့အမြဲပုံမဲ့တော့ရတာပေါ့နော်ဟုတ်အဲသူအခြေအနေလေးကိုကြည့်ပြီးတော့ပေါ့နော်ဟိုတိတ်ဟိုသူစိတ်တွေလူတွေမပင်မမဲ့ဟာမျိုးလေးဆိုရင်တော့အမှုပညာသမားအမှုပညာမမလို့ရလို့ရှိရင်လေလေအစဉ်ပြေမှာမဟုတ်ဘူးပေါ့နော်ဆိုတော့ကိုမိုက်တဘောပါပဲဟုတ်
ยูนิคือแล้วมองดูยังมีสังหารฉันก็ดูที่อยู่อย่างฉะนั้นแบบเบกงนี้ก็ใส่ใจตรงนี้อะไรมีอีเหรอรู้รอกูอะไรบ่เนาะลูกท้าผิดตาไม่ใช่ตีบ่าวอะไรมีอีบ่เนาะตัวอะไรย้ายเช่นเนี้ยผิดเดียวจะมุดเกลือเนี้ยตัวเนี้ยไล่ไหมตัวก็เลยตีชาติจะไปไหนไหมตัวโซลูชันเนาะลึกขึ้นมาวะฮะที่กาลีอ่ะบ่เนาะโอเคมันมาหน้าเตียเนี่ยที่ชิ้นชิ้นมีตาเนี่ยไอ้ฮาลีกูยาทาเรอซาลีบ่เนาะกาลีนาวงายันเนสเซชันเนี่ยท่องงายันเนี่ยด้วยมือยาทาเรกาลีพี่เด็กด้วยจังมือปริตเตยินเดมาเลยที่ฮาลีกูคบกันไปยาที่ลาลิงเนี่ยลุกเทมาเลยใช่ไหมครับครับชื่อตัวอะไร